သူစုံမြန်မာចောင်းသားတွေအတွက်တလင်းတို့မြန်မာနဲ့မြန်မာမော်တော်ပိုလီတန်ကောလိပ်တို့ပူးပေါင်းပြီးဆက်သွယ်ရေးနဲ့ ICT အထူးပြုစီပွားရေးစီမံခန့်ခွဲမှုမဟာဘွဲ့ MVA ပြည်ထောင်စုပေးရမယ်ခန်းဆန်းစာချုပ်စုပွဲကိုဇွန်လ14ရက်မနေ့စံတားကြီးကတလင်းတို့ရုံးချုပ်မှာပြုလုပ်ခဲ့ပါတယ်ဆက်သွယ်ရေးနဲ့ ICT စီမံခန့်ခွဲမှုဆိုင်ရာ MVA ဘွဲ့ရယူမဲ့ចောင်းသားတွေအတွက်အပြည့်အဝထောက်ပံ့ပေးမယ်ပထမဆုံးပြည်ထောင်စုပြုပြီးစက်တင်ဘာလမှာစတင်ဖွင့်လှစ်မယ်တင်တဲ့အတွက်ဇွန်လ16ရက်နေ့ကနေဇွန်လ9ရက်နေ့အတွင်းဆက်ထွားနိုင်မှာဖြစ်ပါတယ်ပြည်ထောင်စုရရှိသူတွေကတလင်းတို့မှာအကြီးအကဲတွန့်ချင်ပညာရှင်များရဲ့ပြန်လည်တင်ကြားပြသမှုများကိုပဲတရားဝင်မှာဖြစ်တဲ့အတွက်မဟာဗျူဟာကျ ICT စီမံခန့်ခွဲမှုဆိုင်ရာMVA ဘွဲ့ဖြင့်နိုင်ငံတကာတို့အသိမှတ်ပြု MVA ဘွဲ့လက်မှတ်ကိုပါရရှိနိုင်မှာဖြစ်ပါတယ်ဒီဘွဲ့နဲ့ပတ်သက်ပြီးတော့တယ်လီနောမှာတာဝန်ရှိသူတို့ကအခုလိုပဲပြောကြားခဲ့ပါတယ်ဒီနေ့ပွဲလေးကတော့မြန်မာမက်ထရိုပိုလီတန်ကောလိပ်နဲ့တယ်လီနောမြန်မာတို့ပူးပေါင်းပြီးတော့ ICT sector မှာကလေးတွေအတွက် MBA ပညာသင်ကြား scholarship ပေးဆောင်တဲ့အတွက်လက်မှတ်ထိုးသဘောတူစာချုပ်လက်မှတ်ထိုးတဲ့ပွဲလေးဖြစ်ပါတယ်ရှင်